Selie Update များအလုံးမင်္ဂလာပါရှင်ဒီကနေ့မှတော့ Selie ရဲ့တင်ဆက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ် Selie ရဲ့တင်ဆက်တွေကိုအမြဲ update ဆောင့်ကြည့်ဖို့ဆော်ရင်တော့ Selie One Channel ကို subscribe လုပ်ပြီးအားပေးကြပါအောင်ရှင်ဒီကနေ့တင်ဆက်ပေးမဲ့အကြောင်းအရာလေးကတော့မင်္ဂလာလူဖြစ်မာစီသာသနာ့တာမအားယုံစင်းနေဆန်းစကက်လူရန်ခဲ့တဲ့မစ်ဆန်နီရဲ့ဇနီးမောင်နဲ့အကြောင်းလေးတင်ဆက်ပေးမှာဖြစ်ပါတယ်အဆိုတော်မစ်ဆန်နီကတော့လူငယ်ပြည်သက်တွေကြိုင်း ကျေကောင်းနေကိုကိုရိုင်းတားတိဆိုလေးရှိသူတရားပဲဖြစ်ပါတယ်။မီဆန်နီယာအခုဆိုရင်အိနောင်ရှင်တရားဖြစ်လွနေပြီဖြစ်ပြီးသူမချင်ရတဲ့ချစ်သူနဲ့ရွှေလက်တွဲလက်ထပ်ခဲ့ပြီးပြီဖြစ်ပါတယ်။ဒီကနေ့စက်တင်ဘာလစက်တင်ဘာနေမှာတော့မီဆန်နီတို့ဇနီးမောင်နှံကမင်္ဂလာဦးလူဖြစ်ကုတောကောင်းမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။မီဆန်နီကမင်္ဂလာဦးအလှမီဆန်နီတို့ရဲ့မင်္ဂလာဦးလူလေးအနေနဲ့ မဟာစီသာသနာ့ထာမတရားထုတ်နေတဲ့ယောကီများတန်ဃာတော်များအတွက်အာယုံစုံနေစုံနဲ့လှူဝဲပစ္စည်းများကပ်လှူဖြစ်ခဲ့ပါတယ်။မီဆန်နီရဲ့အလူကပရိသတ်ကြီးရဲ့အလူဝဲမှုပရိသတ်ကြီးလည်းသာဓုခေါ်ကြပါလို့ဆိုပြီးဒီမှာတို့ဇနီးမောင်နှံရဲ့ကုသိုလ်လေးကိုမျှဝေပေးလိုက်ပါရစေ။ဒီကနေ့ဆယ်လီရဲ့တင်ရင်တွေကိုကြည့်ပြီးဆယ်လီရောပရိသတ်များလုံးလည်းကျေနပ်ကြနိုင်မယ်လို့မျှော်လင့်ပါရစေ။အလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝါ Channel ကဆုတောင်းပေးလိုက်ပါရစေ။